ားလုံးပဲမင်္ဂလာပါဇဘူတလူအန်တာထိန်မန့်မှကြိုဆိုပါရခင်ဗျာဇဘူတလူအန်တာထိန်မန့်တွင်တင်ဆက်ပြသနေသောလောင်းမူဗီရှော့မူဗီဖန်နီကလစ်ဒေါကူမန်ထရီတို့သည်ပရိသတ်တို့အတွက်ဖရီတင်ဆက်ပြသနေသော YouTube Channel တစ်ခုဖြစ်ပါရခင်ဗျာထို့အတွက်ကြောင့်ဇဘူတလူအန်တာထိန်မန့်တွင်တင်ဆက်ပြသနေသောမူဗီများအားတကားလုံးဖြစ်စေတစိမ့်တစ်ပိုင်းဖြစ်စေကူးယူဖြန့်ချီရောင်းချခြင်းခွင့်ပြုချက်မရှိဘဲ OTT Social Media Platform YouTube Facebook စသည့်များပေါ်တွင်တင်ဆက်ပြသခြင်းတနည်းနည်းဖြင့်အကျိုးစီးပွားပျက်စီးအောင်ဆောင်ရွက်ခြင်းများကိုလုံးဝလုံးဝမပြုလုပ်ကြပါရန်မေတ္တာရက်ခံသတိပေးတားမြစ်အပ်ပါရခင်ဗျာထို့ကဲ့သို့ပြုလုပ်သူအားဆက်သွယ်ရေးဥပဒေအရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေအရဖြစ်စေတည်ဆဲဥပဒေများဖြင့်အရေးယူဆောင်ရွက်သွားမည်ဖြစ်ကြောင်းသတိပေးအပ်ပါれခင်ဗျာအားပေးသူတဦးတယောက်ချင်းစီကိုကျွန်တော်တို့ဇဘူတလူအန်တာထိန်မန့်မှအထူးပင်ကျေးဇူးတင်ပါれခင်ဗျာတဲ့လာပေးရမှာဟုတ်ကဲ့ဘွေးထာနေဟန်အောင်ကြောင်းဖို့ရုံကျောက်ကထွန်းဆိုတာထက်လာပါလေဒီမရှင်ထားရဲ့ဖန်အောင်ပြောင်းရမယ်ဒီလစားတဲ့ရဲအုံနဲ့ promotion နဲ့ပြောင်းအောင်မှာဆိုတော့ပုံပြပါလေဘာလဲလိုက်ကြဒီမဖန်အောင်ပြောင်းမယ်အပြင်ရဲအုပ်တို့ promotion မှာထက်ရရယ်ကဲဒီမရုံမိတ်စာဘာသာတူရေကျမလေကျမအမေနဲ့ခွဲရတော့နှစ်လောက်ရှိပြီဟိုမင်းနဲ့လည်းပြန်တွေ့ရအောင်မယ်ဟောအဲ့ရအားလုံးကဘိုးဘူးရဲ့အစ်စုပါပဲကျေးဇူးတင်ပါတယ်ဒီရပိုင်းနဲ့ပြောင်းဝင်ရပြီဆိုတော့ဒီအလွဲပြောင်းလုပ်ကိစ္စတွေကိုဆက်လက်ဆောင်ရမယ်ကြည့်လာပါကြည့်လာပါကျွေးတရီကနေဒီမဲကောင်ပြည့်အတွင်းမှာတရုတ်စတုံအသက်ခံနေဆက်ဆက်နေတဲခံနေတာဗိမောင်ကိုခိုင်းတာတွေဖြစ်နေတယ်ဆိုတာနိုင်ငံတကာမှုပြည်နေရေးရဲ့အင်တာပေါ်ခွဲရတို့ရဲ့ရဲ့ဘက်တတိပေးဖို့ဒီဒီလူကမှဖိနေရချွာတရုတ်ပြည်ကိုလည်းဝင်ရောက်ပါတယ်ထိုင်းနိုင်ငံနဲ့ရောက်ရှိနေတယ်။လာအိုနိုင်ငံတို့လည်းဝင်ရောက်သွားတယ်လို့အထင်ရှားရှိတယ်။အဓိကအရေးကြီးတာက
ဘိမ်မောင်တို့အုပ်စုတွေထဲကစေတံဒီခံဗန်းဆိုင်တဲ့ဘိမ်မောင်တို့ဘွယ်ဟာတစ်ဖက်နိုင်ငံပတရားမှာအခြေချနေတယ်ဒီတရားရှိ2012ခုနှစ်ဩဂုတ်လနဲ့စက်တင်ဘာလအတွင်းမှာစေတံဗန်းဆိုင်ဘိမ်မြမြအဖွဲ့ဟာမြမာပြည်ကိုစိတ်ဝင်ချရာတော့ကြိုးစားနေတယ်လို့လေပြေကံတရင်ပေးလို့စီအောင်တရင်ကြည့်ကြရတာပြီလားဖြစ်ဒီစေရန်လက်စုပ်ဖွဲ့ဟာ2005ခုနှစ်ကတည်းကမြန်မာပြည်ကိုဈေးကွက်ချက်ကိုဝင်ရောက်ပြုတ်ချခဲ့တာကိုယ်ယူတယ်အဲ့တော့ဟာဒုတ်တက်ဖွဲ့ဟာကျူတင်တရင်ရလို့အထူးစစ်စီရင်နဲ့ပြုတ်ဝေးပြီးစေရန်ဖွဲ့ပြည်ပြည်တဖက်နိုင်ငံအူတန်လို့ပြောခဲ့အခုဒီကျေဒီစေတံနဲ့ဆိုးဖွဲ့လားအဲကောင်ရဲ့တွင်သွေးချောင်းစီရာဇဝတ်မှုကျူးလွန်ပြီးတိတ်ဆောင်နေရကအိန္ဒိယနိုင်ငံရဲ့ရဲရဲပိတ်ဆို့မှုကြောင့်တစ်ဖက်နိုင်ငံမှာတချို့ကိုဖမ်းဆီးရမိထားပြီးလွတ်မြောက်နေသူတွေကတော့မြန်မာပြည်ထဲကိုဝင်ရောက်ဖို့ကြိုးစားနေတာဖြစ်တယ်။အဓိကအနေနဲ့ကြီးနေတာကဒီဗိတ္တမြစေတံပန်ဆိုင်ရာထိုင်းမြန်မာခမာကဗျာတယောက်ဖြစ်နေတဲ့တွင်တိုင်းရင်းသားလူမျိုးရောင်ဆောင်ပြီးဒီနယ်မျိုးရဲ့ပူရောင်ဖြောက်ပြီးဝင်ရောက်လာ။ဒါကြောင့်အားရရဲ့ရဲတပ်ဖွဲ့ဟာတိုင်းပြည်နဲ့လူမျိုးရဲ့ဂုဏ်သိက္ခာကိုညှို့မယောင်စော်ကားလာတဲ့အမျိုးချက်ရန်သူစေတံလက်စုပ်ဖွဲ့ကိုရေလံပေါ်တို့လက်ရဖမ်းဆီးဖို့လွယ်အထက်ကညွန်ကြားထားပြီးသားဖြစ်တယ်။အဲဒါကြောင့်စေတံလက်စုပ်စစ်စီရေးကိုနေမြေကန်ရဲတပ်ဖွဲ့များနဲ့ပူးပေါင်းပြီးရဲဥပါရှင်တို့ရောက်ပြီ။နေဆက်ဖြတ်ကျော်မူကြီးဘွက်ပဲကိုအကြောင်းကြားတာဖြစ်နေတယ်။အားလုံးမှာပြီးတယ်လေ။ရှင်းပါဘူး။ဒီလိုလုပ်ရင်ဒီလိုမှန်း။ဟုတ်ပါဘူး။ဘာလဲ那片是妈咪送的，妈咪的。啊，是最新。嗯。好。你知道吗？哥，你呢？你的联系。他那有别人了没多少就就这么明显谢谢老婆我也觉得也得意了他那么长了叫叫人类的背哦，过来过来，我插入背面那背面，哦，是哦，是不是弄弄的？哈，手机啊，你跟哪个拉的？可以在这里买下来。跟哪来的？知道干么样了？咋来呀？给我看对象了，我说。为啥？路里没人兵，哪里遇到你这么些干的些？提莫格西真厉害，这人不错。我叫俺的内功了，那那比是吧？你来老家比谁有看起来比他牛一点？哎，古生有不了，那不行。金马，
谁说啥的？谁说你咱没有表扬？ခင်ဗျာခင်ဗျာရှင်မေးစားနေခဏနားပါမယ်အရေးကြီးတဲ့ပစ္စည်းတို့တပါးယူဆောင်တော့ပါရေးလိုက်ရခဲ့ပါလေญาติสาริพั่วไปทางโนมยาดุ๊ดๆเชิงดาดาเชิงเล่นๆเชิงไต่ไข่อยู่ทานโนยาเลยสิเนี่ยๆတော်သေးတယ်တော်လေးကျွန်တော်ကောင်းဝင်တော့ရောက်တော့လေမိနော်ကဆိုင်ကယ်ကယ်တင်ထားပြီးသွားတော့မလို့နောက်ထပ်5မိနစ်ပဲနောက်ကြလွဲပြီဟုတ်တယ်မမေကြီးကို့မွေးရထားနေရောက်ပြီဆိုရတယ်လေဘသူအကျိုးမှမဆောက်ကျင်တော့မမေနဲ့တွေ့ချင်တာဟဲ့တိဟုတ်တာပေါ့မမေကလည်းတမီးကိုလွမ်းလာပြီတမီးရဲ့ကြည့်ပါဦးတမီးလေးပုံးမအသားကြီးမဲသွားလိုက်တာတော်လေးရေမပူပါနဲ့တော်လေးတမီးကိုရင်ကိုရောက်ကင်အောင်လာပြီဆိုတော့ကင်မလေးနော်ယူပြီကင်ပြီးနေမှာအသားတွေတဖြည်းဖြည်းနဲ့ဖွေးပြီးနှုတ်လာမှာပေါ့တော်လေးရေဟုတ်တယ်ဟုတ်တယ်ကဲဆရာဝန်ကြီးနောင်နော်ဒေါ်လေးတမီဒေါ်လေးရင်ခွင်ထဲကိုပြန်ရောက်လာပြီဆိုတော့ဟိုဒေါ်လေးနေကောင်းသားပြီနော်ဟိုဒီနေ့စစ်စစ်ဖို့မလိုတော့ဘူးမလားစစ်စစ်ဆရာမလိုတော့ပဲမယ်မနက်စားတော့တောင်းလို့ကျွေးရမယ်တော့ဒေါ်လေးအော်ကျွေးမှာပေါ့ကဲတမီနဲ့တူတူမနက်လက်စုံစားရအောင်နော်ဟုတ်တယ်ဟုတ်တယ်မယ်တမီနဲ့ဖိုက်စားလိုက်ဖိုင်းချက်လိုက်အော်တမီချက်တဲ့ဟင်းနေလေမမီအများကြီးချက်ထားတယ်ဘာမှတော့မမီThank you.
ဒီကလေးရေစက်တီတောင်ဖြစ်မှာပေါ့ဗျာရှင်းဖို့ပြောနေတယ်ရှင်ကနေကိုစင်းလာအထူးဆက်တမဆိုကျမတည်ကောင်းမှာဟီးရိုးလို့ရှင်လူတွေကိုတစားကန်ဖြစ်ထားပြီးရှင်ကိုရှင်ကိုလို့ရုံနေရကျမအတည်ဆုံးဒါပြင်းနေရမြို့တော့ရှင်ရာဇဝတ်မှုကျူးလွန်မှာမကြင်နဲ့ကရင်ပြည်နဲ့ထောင်ထဲမှာရိုးဆွေးသွားမယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါကြောက်လေကြောက်နေရပါ ရှင်哦ကျမတို့မျိုးကလည်းအမြန်ဆုံးထွက်သွားစေချင်တယ်ဟုတ်ကဲ့ပါကျွန်တော်လည်းကျွန်တော်အလုပ်ကိစ္စလေးတွေပြင်ထွက်သွားမှာပါကောင်းပြီပါစင်ပါလာရဟုတ်ကုစားဝေးဝေးလေးစားလာကျောင်းလာကျောင်းမနေ့ကမှရောက်တာလက်ဖက်ချာမှရုံးတည်ရမှာဟုတ်ကဲ့ကျွန်တော်အခုဈေးမှာတောင်းအောင်ကြပါလေ လူရချင်းပြောပါမယ်။ကမ္ဘာ။လူရတော့ပြောရရင်တော့ငင်းညမ်းပါစေမြန်မာပြည်။တာရပါစေခရင်မျိုးပေါ့။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာ။ဈေးဘောဆောင်ရအခုပါဆက်လာပါရလား။ဟုတ်ကဲ့။ကျွန်တော်တခါတည်းမောင်းရှင်းပေးလိုက်မယ်။ဟုတ်ကဲ့ပါဆက်ပါဆက်ပါ။ နေပါဦးနေပါဦးရှင့်ကျမရဲဝော်ဘာလို့လိုက်လဲကျွန်တော်အလူလို့လိုက်တာနဲ့ဒီနေ့ကကျွန်တော်မွေးနေတာဒီကရဲဝော်မလေးစားထားတာကိုလည်းကျွန်တော်ပဲလူလို့ပြတယ်မလို့ပါဘူးရှင့်ကရန်ကားခွဲဆိုကျမသိတယ်ကျမမှာခိုင်လို့နဲ့တသိရရတယ်ရှင့်တို့တခါချုပ်တဲ့ထည့်ရတယ် スカイはどうなるんでしょうか。さて、今まで会うしんどい。
快点这啥帮的吧看看。放那帮我看。哈哈哈哈。还有 IT! 快不没有那个 CIA 在我的老家里穿别的高的。没有那个都就为了。小弟啊你那个把路了。你刚那个就来走了。先给你这个我保留这个我打了没有嘿那边的我要逼我你那把动物不好意思那你要来着这个我多少下雨这个人这是暴力的这个人这里没露露把路哈哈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 哈我告我们在这样老高的唱不了老家这是怕哎告没不如你那等了哎呀等了不如你等了不要跟老子西西呢路得的是吧大卫哎不那你妈比这个我们不帮我身份证查了这种老板我出的人的户要不要这样那妈比你在给你要不你在给你吗谁要谁的那妈比了我们说了地路谁要留下那用你阿路被送他吧谁要让不用的可把我们事业这里安了完了年龄年龄年龄的岗位呗那哎一岗位这不到底年龄年龄的是吧放弃不过别明啊明也算一算呢再这两个学比较好哪有今天将人不来关你嘞！这十月有了，当然来比高了，啊！谢谢。
ချိန်တိုင်းတောင်းရှိမိနော်ရဲ့ကိုဇာတိမျိုးပြန်အောင်လို့အေးစစ်စစ်နေရမယ်ငါထင်းနေတာနင့်ကြည့်လိုက်ရင်တရရမှနားရမရှိဘူးငါတတော်အံ့ဩတယ်ဟာအမေသူကြဆရာဝန်လုပ်ပြီးမြို့နယ်တော့တာဝန်မရှိရကြာနေတာငါဒီလိုသဘောမျိုးနဲ့ပြောတာမဟုတ်ပါဘူးမိနော်ရဲ့ငါလည်းမြို့နယ်လက်ထောက်ဆရာဝန်တယောက်ဆိုတော့ကျမ်းမာရေးတောင်းတော့အပြည့်ယူပြီးသားအခုခေတ်နေစနစ်ပြောင်းလို့ငါတို့တိုင်းပြည်လေဒီမိုကရေစီတိုင်းပြည်ဖြစ်နေပြီငါတို့ကရင်ပြည်နယ်လေအေးချမ်းနေပါပြီဟာနေ့လိုပညာတတ်မင်းကလေးတယောက်အနေနဲ့ရဲလုံးနဲ့မလိုက်ပါဘူးဟာအရင်ပင်မှန်းပါတယ်နေရာလေနေနော်နေကြနေဝါနာပါရဲ့ဆရာဝန်လက်ကိုလှုပ်ပြီးတော့ငါလည်းငါဝါနာပါရဲ့လက်ကိုရွှေ့လှုပ်တာအေးအဲ့ဒီလောက်ကဘလောက်ထိပင်မှန်းမစီခက်ခဲစီငါလုံးဝခင်မဆိုင်ဘူးငါဝါနာပါရဲ့လက်ကိုလှုပ်နေရင်ကျဉ်တတ်တယ်นี่เป็นแม่หนองมันไม่จี้เลยว่ะมีหนองเองเฮ้ยนี่ไม่จี้อ่ะแหละน้ําแหละนี่หาลูกก่อนได้ป่ะได้ป่ะเลยแกนี่เดี๋ยวมาล้างหนองเนาะตะสะโทไหนลงเนี่ยดอลี่ตะมีโหแม่ตีขั้นไหนมามั้ยล่ะดอลี่เนี่ยจนเมตตาออกตาเล็กขันบวชจิมอภิเล็ดด้วยมั้ยส่วนอายุจี้จี้อีกครั้งแกจนบักก็ตีขันพี่ดาวแล้วดอลี่ดอลี่อ่ะเรามีโหตบอดูพี่ดาวอ่ะตะมีเสียเมตตาอยากออกตามีจุซาအတားခက်တာဒိုလေးအဲ့ဒါခက်တာမင်းတော့အဲ့ဒါမင်းရဲ့ promotion နဲ့ဒီပြည်နယ်ကိုကြောင်းလာတယ်ဆိုတော့ဘာလဲဘုရားတော်နောက်ကတင်တန်းဆင်းပြီးဒီဒီနေမှာဒီလိုပေါ်နေတောင်းထမ်းအောင်လုပ်ပါစီ။ဟေးကိုမွေးစာဒီနေရာလည်းဖြစ်ပြန်။နေမီရလည်းကျွမ်းကျင်မိသားဆိုတော့ရဲတို့တော်ရင်မိကိုအထက်ကညွှန်ကြားရတဲ့အတိုင်းအရေးပေါ်အထူးတောင်းရည်စီစီ။ဟုတ်ကဲ့ပါပါ။ဟေးဒါကလည်းနေဆဲကဖြတ်ကျော်လာတဲ့ရွှေတိတိကံဘိန်းတမျစေတံတို့အဖွဲ့ဟာဒီပြည်နယ်ရဲ့ကိုစိတ်ဝင်နေပြီဆိုတဲ့သတင်းအတိအကျရလာတယ်။ဒါကြောင့်ရဲတို့တော်ရင်မိကသူရဲတို့နန်းကိုတို့ကိုကုတ်ခဲ့ပြီးလေဒီကတက်ဖွဲ့များနဲ့ပူပေါင်းဖော်တို့ဖမ်းဆီးရမှာဖြစ်တယ်။ဒီတောင်ဝင်တွေအထူးရဲတက်ဖွဲ့ကရောက်လာတယ်။ရဲအုပ်ပါရှိန်းနဲ့ပူပေါင်းပြီးနှစိုးဘွဲ့ကိုပူပေါင်းဖော်တို့ဖမ်းဆီးရမှာ။ဟုတ်ကဲ့ပါလား။ဆိုင်မန်တဲ့ရှိရဲမ။ရဲအုပ်နောင်ဦးမင်းနဲ့မိတ်ဆက်ပေးဖို့ရဲအုပ်ပါရှိန်းကိုလွှတ်လိုက်ပါ။ဟုတ်ကဲ့ရဲမ။ဟဲ့ဘုရားရှင်ဒါဒီရပန်းတိတောင်းအောင်တဲ့ရဲဥတော်မျိုးဒီနေနေမှာခမည်းနဲ့အတူပူပေါင်းဆောင်ရွက်တော်ယူရမယ့်အရာရှိတယ်။နေနေတဲ့ကိုစိတ်ဝင်နေတယ်ဒိဋ္ဌနာစေတံဖို့ချေရကောက်နေတယ်သူပူပေါင်းလို့ရှာတယ်။အာမရှင်းလားရှင်။မရှင်းဆက်လို့ရှင်ရှင်ဘူးကျမတင်းကြီးတင်းကြီးတွေ့ဘူးရဲ့တ냐ဖြစ်နေလားဟုတ်တယ်လွတ်လပ်ရေးရမရသေးဘူးဇမ်းမော့တက်ပြီးဆေးရုံလှမ်းနေတယ်ဆေးရုံတဲ့နဲ့တူပြီလို့လားအော်ရှင်ဘူးကျမတော့ဝင်ပါရဲ့ရှင်ကျမလည်းရှင်ကိုရဲရရှိတယောက်မှမသိလိုက်လို့ပြောလိုက်မိရပါရပါတယ်ဗျာကျွန်တော်ကလေတာဝန်ရအထူးမျိုးဝက်တာဝန်နဲ့ထွက်လာရတဲ့လူဆိုတော့ဟိုကျွန်တော်ဘက်ကလှည့်စားသလိုဖြစ်သွားခဲ့ရင်လေတောင်းပန်ပါတယ်။ဟိုဘာပဲဖြစ်ဖြစ်တာဝန်သိပြီးတော့သစ္စာရှိရင်ရဲဥကိုတော့ကျွန်တော်ချီးကျူးပါတယ်။ကျွန်မနာမည်လည်းနော်ယူမိပါ။အများခေါ်လို့ပဲမင်းတော်လို့ခေါ်လို့ရပါတယ်။ကျွန်တော်ကတော့မင်းတော်ခေါ်ခဲ့တယ်လို့စေယုလို့ခေါ်ပါဗျာ။ကျွန်မတောင်းပန်ပါရှင်။ကျွန်မကိုစိတ်ဆိုးလိုက်လာရင်မဆိုးပါဘူးဗျာ။ကျွန်တော်အလကားစားနေတာပါ။အလုပ်ဘက်ကမှာကျင်းကျွန်တော်နားလည်မှုရှိပါတယ်။ကိုဘရှင်နော်တို့ကိုဘရှင်ကိုဆောင်ခဲ့တဲ့ကုတုကံရေးဆက်ကစမ်းတယ်နော်။ဒီတဲ့စမ်းကြတာလေ။မဲတော့အများကြီးကြုံတွေ့ရအောင်မှာ။ဒီနယ်မြေစစ်စင်ရေးမှာကြုံတွေ့ရမယ်။စေတနဆိုးဆိုတဲ့လူပါ။လူစိတ်မရှိတဲ့လူ
သူအေးရက်ဆက်တလောက်သူတို့အဖွဲ့ရှင်တန်မှုအတွက်လူပေါင်းများစွာရဲ့အသက်ကိုစတေးဖို့ဝင်လေတဲ့လူပဲအဲ့ဒီလူနဲ့ရင်ဆိုင်ပြီးတော့မင်းတို့တာဝန်ထမ်းဆောင်တဲ့အချိန်မှာအဆက်ဆက်အရာရာတတိဝရိယထားပါလို့ကျွန်တော်တတိပေးပါရစေဟုတ်ကဲ့ပါဘုရားအောက်ကအောင်နိုင်ဟိုအချိန်နဲ့တည်းကြီးချိန်ချင်းတို့ပဲရတာလားဒါရရဒီဘက်ကတော့မာလာတန်းနေပါဘာမှပြောရမရှိဘူးနော်ဒီကဘာလဲနေမီရဲ့ဝင်ရောက်လာတဲ့မျက်စိုးဖွဲ့ကမြို့ကန်တထေဦးစောရစ်ချင်းနဲ့ချိတ်ဆက်ရှိနေတယ်လို့ကျမတို့တည်တိကျရရှိလာတာရှိပါရှင့်ဟုတ်ကဲ့ကျွန်တော်တည်ထားပြီးပါတော့မြို့ကတတိဦးဆောင်ရချက်နဲ့ခြံနဲ့တိုက်ဖို့ဝင်ရောက်စစ်ဆေးလိုက်မယ်ဆိုရင်ဘိန်းကမြအခွဲကြီးအဆွဲအပွားတွေမိနေမယ်လို့ကျွန်မထင်ပါတယ်မနော်ရဲ့စိတ်ကူးကကောင်းပါတယ်အဲဒါပေမဲ့ကျွန်တော်တို့ရဲလို့ထုံလို့နေရတက်တဲ့အထောက်ထားမခိုင်တော့မယ်တန်တရားဆွဲချက်တစ်ခုတည်းနဲ့အစော်ဦးတွေကိုရောက်ရှာဖွေဖို့ဆိုတာဘယ်မှမဖြစ်နိုင်ဘူးကျမတို့ဒီနေ့ဆရာအတိအကျတရားများရှိတာရှင်။ဟုတ်ကဲ့ကျွန်တော်လည်းအဲ့ဒီတရားကိုရထားပြီးပါပြီ။အဲ့ဒီအတွက်ကိုလည်းအတွင်းလှုပ်ရှားဖို့အတွက်ကျွန်တော်စီစဉ်နေပါတယ်။အဲ့တော့ကျွန်တော်ကအတွင်းစီကနေလှုပ်ရှားမယ်။မန်းတော်တို့ဖွဲ့ကအပြင်စီကနေလှုပ်ရှားပါ။ဘာမှရှင်းတာရှိတယ်။ရှိပါ့မယ်။Thank you.
Ya macam mana gua? Ya macam mana gua? Sama mana? Hui! ว่าสิอันนี้อาจจะนี่ตัดได้ใช่ไหมตัดได้ใช่สิอันนี้มันเสียชุดได้สิเสียดูยาเราไม่รู้ว่าสิเปลี่ยนยังไงสิเราทำยังไงมาดีโอเคเจ้าดูมาสิอันนี้จิ้มสุดท้ายมาเปลี่ยวหนูช่วยมาดูตัดได้แค่นี้เสียงฟุ้งสุดเลยยาวเลยตัดต่อหน้าเล็กตัวหน้ารูดเราโคตรเปลี่ยนยังไงมา เฮ้ยนั่นหมาดีมากมิโน่เนี่ยเจ๊ยี่พงศ์เสร็จไปมิโน่เป็นไอ้เนี่ยหมดเสียงไรกันสิเหรอหมามาส่งเงินอะไรฮะอุ้มมาพี่รู้เลยบ้าไม่ใช่ดอกมิโน่มาดิส่งมาอาชีพอะไรวะเฮ้ยนี่หมาไม่เสร็จมีเสียงเสียงดิ่งกูว่าสิถ้าจะมาเรียกเชนจิงกันเงี้ยตั้งเงี้ยจิงมิโน่เนี่ยเราเท่าเสียงเท่าตาโซนนะฮะนะถ้าหมาเรียกเราถูกกันไหมดิกูว่าสิเนี่ยว่าสิมิโน่ เอ้ยยังกันไม่เคลียร์ยาสมองตุนนี่ไปโรดเดนี่เดี๋ยวพาเจ้ามาเลยเฮาเดนี่ว่าสอนอะไรเมื่อเสด็จเราเดนี่เนี่ยพาเจ้ารู้ว่าภาษาเนี่ยชีวิตเนี่ยพาเจ้ามาฮาเดนี่พาเจ้ามาเจ้ามาตัดกวาดยาเมื่อกว่าเราเมื่อเดียวช่องนี่ไม่รู้ช่องมันเทน่าอย่างเมื่อว่าเจ้ากูมาชีนี่ไม่มาเทนี่ได้ยาเฮ้ยบอกว่าเขาบอกอะไรอ๋อช่องนี้ดีจังเฮาเดนี่มาหน่อยที่กูมาเสด็จเราเดนี่เฉย ฉันว่ายังมาโหลดได้เลยเฉยเปลี่ยนเรามาดูดูยังไงจ้าตั้งแต่ที่นี่บอกเขาเดมีหน่อยสาวมาส่งเลยดูฮาเลยเพื่อนมาเพื่อจูไอ้ก็สาวมาบอกว่าไม่ได้เพื่อจูไม่ได้พอเลยแบบนี้เฮ้ยไม่จริงสิงามาสิเดี๋ยวมาพี่ว่าดึงเลยเฮ้ยเออช่วยสักสามมาเหรอสามมาโลว่าสามมาไม่ว่าเลยดีแค่ไหนช่วยกันจูมือมาอ่ะคุณเรายังมาอาดีว่ะเสียงมาจูดีมันพี่ดีลงมาเปลี่ยนเอาเงินกันเลย อีสิบ่ะตัดต่อไปไม่เอาแล้วเราว่ามึงเลยเหรอดีสิแกเสียมึงจะเอาเงี้ยมาด้วยเสียดิเป็นรู้ว่าตัดต่อมาเลยเฮ้ยเอ้ยไม่มาเปลี่ยนเลยตัดต่อเลยเฮ้ยยี่จีนเป็นคนช่วยสักคนเลยสามมาบาทเป็นไงเจ้าแกมีหนอเนี่ยเนี่ยใจดีกว่าไม่เห็นคนละเนาะอ่าสิ่งมาจุดนี้ไม่จุดมาเปลี่ยนอะไรเลยตัดต่อไปเดี๋ยวไม่สักจะไล่ใครเลยอ่ะไม่มาเลยเสียใจแล้วจุดนี้จะมาเปลี่ยนตัวเลยเฮ้ยโอเคสิบ่ะแกมีหนอ เนี่ยเบียร์อะไรเป็นตัวนี้เขาเรียกอะไรนะว่าเบียร์อะไรเป็นตัวซีซีกับกาวเชียวซีตันน่าสู้ เป็นเนื้อตัวที่ฮะอารมณ์เนื้อใจกูอยากสิฮันซองบีจะแพ้หรือยังแค่ไหนตุลูกาบอกว่าจะแจ้งแค่เด็ดเด็ดตีกันเป็นเราโดนจะชกทำให้แค่ไหนเป็นเนื้อตัวในเนื้อตัวเสวยลายยาวเท่าตาพี่เด็กที่เป็นเราโดนกูเลยในเนื้อเยสข้างกูที่นี่เป็นอันนั้นที่รู้ที่ยาวเลยแต่ว่าชีเยียชีดูเลย ยาวๆสิในจังหวัดเลยดีกว่าก็รอแต่ยังดูฮะมิมิโร่แต่งบีโก้โก้ใจกันยุ่งไม่เอาสกายอย่างนี้มั้งก็แต่เพื่อนนายงานชวนที่การในนี้ก็เพื่อนเดียร์น่าสู้เพื่อตุ๊แต่ยังรักลูกมีอย่างสองบีอย่างพี่เท้ากูเสกเงินในที่พี่เด็กแต่เจ้ามิมิโร่ตั้งโน้ตอะไรฮะปีนี้เยอะตั้งเพื่อนเนี่ยกูมองมีดอกแต่ปีนี้ลูกมีกู อันนี้ตัวอ๋อกูจะใช้ได้เป็นเนี่ยไม่กูเรียนนี้ด้วยไปใส่ใจพันสิยามีกูปีดูเย็ดตาพ่อเนี่ยใช้เสียอยู่ลูกชายกูยอมจะมาเลยปีฮะ
မကျုပ်ဘာလို့ထိုးရလဲဟမ်ပစ္စည်းတွေကိုအသက်ဆုံးပြီးဒီနိုင်ငံလေးရအောင်တည်လာတာကျုပ်ခင်ဗျားလောပန်းပြီးပြီးစီစဉ်ရေးပြီးဒီကနေစောင့်နေရကျုပ်မှာဘာအပြစ်ရှိလို့ထိုးရလဲပြောဒီကမင်းအပြစ်ကိုမင်းမသိဘူးလားမင်းငါရဲ့ခွင့်ပြုချက်ကိုမယူဘဲနဲ့ထင်ရဆိုင်ပြီးရှော့လို့လို့ဘာတွေဖြစ်ကုန်လဲဆိုတော့မင်းသိလားဟမ်မရငါတို့ဒီနယ်မြေကိုဝင်သွားပြီဆိုတော့နေကြဆောင်တက်တယ်တော့ရဲရဲတွေကသတင်းရသွားပြီကွာမင်းအုံနောက်မရှိပဲရှောက်လို့လို့မင်းအဲ့လိုအုံနောက်မရှိပဲရှောက်လို့တဲ့ကွာမင်းကတော့တက်ပြစ်လို့ရတယ်ကွာနားလေလားဟေးဟေးမလုပ်နဲ့မလုပ်နဲ့ဟောကောဟောကောဘာဖြစ်ချင်ဘာလို့ရှင်လဲပြောဟေးဟေးဟေးလမ်းကြတာဘာမင်းတို့စေတန်ကြီးကိုဒီလိုသာတွေးကွန်းနေလို့ရှိရင်ပြဿနာတွေပိုလျှော့ကုန်မှာပေါ့ကွာ Sorry ချက်ချုပ်တို့ရဲ့ PC တွေမှာထားထားလဲအာပစ္စည်းကိစ္စမင်းစိတ်ချစားပါကွာငါရောဘာချက်ကကိုတော်ထဲမှာတေးသေးချာချာလွှတ်ပွေပြီးနှိမ့်ထားလိုက်ဘာမှမပူတဲ့တကယ်တော့စေတန်ကြီးမင်းရဲ့ဒဇက်ကလို့ဆောက်ဒီကရဲစခန်းနေမင်းမီလုံကြုံရေးတက်မင်းတို့လည်းအားလုံးတို့တိတ်တိတ်နေပါဖြစ်ပါဆိုင်မင်းဒီမိမာနေလေမင်းဟာကြောက်ပြတဲ့တိစောတာတယ်မထသိပြီဘာလို့ရှိနေပြီလားဒီမှာစောရချက်အရေးကြီးတာကျွတ်တို့ရဲ့ PC အမြဲဆုံးရောင်းထွက်ခြင်းပဲဗျာခင်ဗျားဘာလို့ပြင်နေလဲဟမ်ဩဒီကိစ္စငါတောင်းယူရတယ်မင်းတို့ပြောပြီးပြီပဲအရေးကြီးတာကမင်းတို့ညီကိုတွေညီညွတ်ညွတ်နေဖို့မင်းတို့ညီကိုတွေမညီညွတ်ရင်ငါအသက်ပါစီဝင်တုတ်သွားတယ်နော်ဒီမှာကဆိုရချက်ခင်ဗျားကတော့ကျုပ်တို့အသက်ပေးပြီးဒီကိုရောက်လာတာပဲဒီပစ္စည်းတွေမြန်မာထုတ်ရပြင်ကျုပ်တို့အလုပ်လုပ်ချင်ဒါပဲငါတောင်းတယ်လို့ပြောရင်မင်းလည်းထပ်ပြောနေပါရှေးရပါမဆိုင်ဟေးဩ sorry sorry စောကြတာအလုတ်ကိစ္စချိတ်ဆက်ဖို့အတွက်မင်းငါနဲ့မလို့မြန်လိုက်ခဲ့ကောင်းပြီတော့ကတော့ ready ပဲအပြိုလေသာတက်ကိကိုဖြတ်ပြီးဝင်လာတယ်ဒီနတ်ဆိုးအခွက်ဟာအခုအချိန်တရင်ပြက်နေပုံထောက်လို့ရှိရင်ဒီနေပြည်တော်ကကိုယ်အောင်ပြောင်းနေတာတည်ကြနေတာလားဒါနဲ့အဲဒီတော့မြို့နယ်ထဲမှာရှိနေတဲ့ဟိုတယ်မိုတယ်တက်ကိကနဲ့အားလုံးကို SNS ဖြစ်ပါရဲ့လားအဲ့ဒါပြောမြို့ပြည်ရာဘာဂျန်နဲ့စက်မှုဇုံတွေအားလုံးကိုလည်းစောင့်ကြည့်ပေးတာပါရဲ့လားဒါနဲ့အဲ့ဒါဒီဘက်ကဘာမှပြောကြရမရှိဘူးပါတနည်းပြောကြရရှိတယ်ဟလိုလာကိုအဆင်ပြေမလားပြေတယ်ဒီမှာဦးစောရဲချက်ကငါတို့တကအကုန်လုံးစီစဉ်ပေးထားတယ်ကွာတိတ်အဆင်ပြေတယ်အေးဟုတ်တယ်ကွာမရက်ကဆိုရင်မဲဆောက်ကကုန်တယ်မြောက်တွေကိုရောက်လာပြီနေတော့ကုန်တွေအားလုံးကိုဝယ်လိုက်မယ်ကွာတရက်နဲ့တော့ဆောက်အောင်ပါကွာကောင်းပါလေညံ့ညံ့အဆင်ပြေမှဖြစ်မှာပါကျုပ်တို့ဘက်ဒီမှာနေတာလောကလုံးချုံမရှိဘူးဒီကငါတို့ခီးသွားနေတဲ့အချိန်မှာဒီမှာဘာဖြစ်နေလို့လဲ။ဘာပြောင်းလဲကိုကြီးဟာ။ရှန်ကွာရဲအုပ်ဘာရှင်းဆိုတဲ့ကောင်ဒီကင်းမင်းတွေတဲ့ကိုရောက်နေ။ကျုပ်တို့နောက်ထောက်လျှောက်လိုက်နေ
ဟုတ်တယ်လောပန်ဒီကောင်အရင်လက်စွန်းထက်နေဒီကောင်ဘယ်လောက်လျင်တယ်လဲဆိုတာကျွန်တော်တပည့်မူတာဖအံဈေးလေးကိုတွားတဲ့အချိန်ကျွန်တော်တို့တစ်ဖွဲ့လုံးဘယ်မှာရှိနိုင်လဲဆိုတာဒီကောင်နောက်ကနေတောက်ချောက်ရှဲတော့လိုက်ဟေးအဲ့ဒါကြောင့်မင်းတို့ငါပြောတာလေတူတူတိတ်တိတ်ကလေးနေကြပါလို့ဘယ်လိုမျိုးဝတက်ပြီးခြေရှုပ်နေကြတာကတော်ပါတော့ဗျာဥစားရချက်အဲ့ရှောက်ပြောမနေနဲ့ဘာရှင်းဆိုရဲကောင်ကလူတော်ဗျာအဲ့လိုလူတော်တွေကစောစောသိရတတ်တယ်ဖတ်နိုင်ငံဒီမှာဆိုလို့ရှိရင်အရာလက်ဆောင်ထက်တဲ့ရဲရရှိတယ်ဘာတွေဖြစ်သွားလဲဗျာမင်းသိရနော်ဟမ်ဘာရှင်းအဲ့ကောင်ဒီတမျိုးရောက်နေဟလားဟုတ်တယ်အဲ့ကောင်နာမည်ကိုမထက်မကြားခြင်းဘူးကွာပြည့်မင်းတဘောပေါက်ပါလေကွာပြန်ဆောက်ချက်ချက်တော့လို့ချက်တော့တော့ပါမယ်လာဆောင်းတော့စတာ။တို့ခြံကားကြီးရတယ်ပိတ်တာ။နာနာကစိတ်ဝင်နေကြရှိနေလေ။အဲ့ဒါတော့မရှိပါဘူး။ဟော။ဒီနေ့ရှင်သေးရဲ့မင်းတော့ပြေတော်လို့လဲ။ဒီပြေဆုံးတာတော့မကြည့်ဘူး။မင်းကငါ့ကျက်စက်ဆောင်ဘူး။မင်းကိုစမ်းနေတယ်။အဲ့ဒါဆိုရင်ကျွန်တော်လည်းကုသိုလ်ယူရဲ့။မင်းတော့တော်ရများလိုက်ဖို့။ဆက်ခဲ့ကြရီပေါ့။ကွာရှင်ဒီလိုရလားကဲတော့လည်းလိုက်ပို့ပြရအောင်ကွာရှင်လည်းပို့ပြမယ်ဆိုအဆင်ပြေတော့ဒီချက်သွားပြီးရောလူဟန်ကားခင်ပို့လို့ဒီစကနေရပြီဆိုတော့မိနစ်ကြီးခေါ်လိုက်အောင်လားအဲလိုက်တော့ပါဒီမှာရုပ်ပေါ်တော့တွေကမျက်စိတစုံဆိုတော့ကျွန်တော်လမ်းလျှောက်ရင်းနဲ့ဒါတွေလိုက်ခေါ်တာဟုတ်ပါရှင Thank you.
ကျွန်တော်လည်းဗုဒ္ဓဘာသာတရားပဲဆိုတော့ဟောဒီတော်ရည်တောင်းရင်ပါရှင်မတွေ့နိုင်တဲ့ဗုဒ္ဓရုပ်ပွားတော်ကြီးကိုပြီးလို့လားအရင်စိတ်ထဲကကြည်လူလို့ထားနေပြီမနော်လူကရင်လူမျိုးတွေကဘာသာတရားကိုတော်တော်ကန့်ဆန်းကြတာပဲနော်ဒါရီအားလုံးကတော့ထွေးထူးပြောစရာမလိုပါဘူးနော်လူကရင်လူမျိုးတွေကဘာသာတရားကိုလည်းကန့်ဆန်းနေစိတ်ထဲမှာလည်းအမြင့်အမြင့်တလို့တန်မိုးထားတယ်ဒါရီအားလုံးကတော့ကိုပါရှင်မျိုးကြီးကိုတွေ့ပါလေဟောဒီမျိုးကြီးတွေစိုင်းနေတယ်ဇွဲကနေတောင်တန်းရဲ့အောက်မှာသဒ္ဒနာရောင်ကငွေအသက်တွေထွန်းလင်းနေတာကိုမြင်ရတော့တော်မောတိုက်ခတ်လာတဲ့လေမှာတော့ပန်းပေါင်းစုံရန်နန်းနေတင်းပြန့်နေတယ်လို့ကျွန်တော်ခံစားရတယ်မှန်တော့လေလေကောင်းလေတန်းသာဒါကိုပြောတာဖြစ်မှာပြန်ပါအော်ကိုပါရှင်ရေဒီလောက်တာယာလှပါရေနော်ရဲ့ကင်းပြင်းနဲ့တောင်းနေရေဟိုးလုံငယ်နှစ်ပေါင်းများစွာလူမျိုးဆွဲဝါရဆွဲနဲ့ရှမ်းငွေတွေတန်းခဲ့ရကြပါကိုငင်းကြေးပန်းနေဝင်နေပြီဆိုတော့ဇွဲမိတောင်းရအောင်ပါလေပန်းတော်မင်းဖြစ်နေပြီကိုပါရှင်ဟုတ်တယ်ဟုတ်တယ်အဲ့ဒါကြောင့်ကျွန်တော်ပြောတာပေါ့တော်မောကတိုက်လာတဲ့လေမှာတော့မှပန်းရဲနဲ့နေတင်းပြတ်နေပါလေလို့ဟုတ်မနော်နားထောင်ကြည့်ပါကြားရတယ်မလားဟိုကောင်းကကလေးတူနေတာမှန်တယ်ဟုတ်တယ်နော်ကိုပါရှင်အချင်းကမဟုတ်တူနေရဲ့အောင်းနဲ့တည်းလေးရမ်းစရာကောင်းလိုက်တာရောင်းရပြီပေါ့မန်းတော်အဲ့ဒီအချင်းကမဟုတ်တူနေတယ်ဟုတ်အောင်းနဲ့ကလေးရသူချစ်သူယောက်ကိုလိုက်ရှာနေတာမန်းတော်နားထောင်ကြည့်တယ်သူအော်နေတဲ့အတန်လေးရဟုတ်အော်ဟုတ်အော်ဆိုတာကြည့်သူရောသူရောဆိုပြီးသူချစ်သူပြောသူရှာနေတာဒီလိုကြတော့လေအထူးရဲ့အရာရှိရဲ့ဘာလို့လာရတာရှိကျွန်တော်တကယ်ပြောတာပါမန်းတော်ရေဟိုကရင်ရိုးရတယ်ရှမ်းတနုတောင်တိုင်းကြီးပုံမြင်လေးတစ်ခုရှိတယ်မန်းတော်ကြားမလားပြောပါကိုရှိရှိကောစံလို့ဆိုလေတောင်ရလုတ်တဲ့ကောင်းလေးတောင်ရှိတယ်သူမှာနတ်ဥပြင်းဆိုရဲတောင်မကြီးရဲ့တမီးလေးတောင်ချစ်သူဖြစ်လာတယ်သူတို့နဲ့ရချစ်နေကြတာတောင်မကြီးသိသွားလို့သူတို့ဘယ်တော့မှသဘောမတူဘူးသူတို့နဲ့ရရဲ့အချစ်ကိုခွဲခဲ့တယ်အစ်တထမကချစ်ကြတယ်ချစ်တယ်လို့ပြောတာ။တူဖို့တူမခွဲလာမခွာရတဲ့ချစ်တယ်။ခေါရီတောင်းလဲရေးချက်ကြော်ပြီ။ထွက်ပြေးတယ်။အဲ့လိုထွက်ပြေးရင်လည်းနန်းတနေရောက်တယ်။နောက်ဦးပြန်ရှေးစာလုံးလုံးဆန်လုံးကသူ့ချစ်သူအတွက်တောင်းအောင်ကိုစင်းရှင်ပါခဲ့။တောင်းအောင်ကိုရောက်တဲ့အချိန်မှာတောင်းမကြီးရဲ့လက်မလျော့လို့သူ့ဆန်တော့ရေရစစအတက်ခံရတယ်အဲ့ဒီအဖြစ်ကိုမသိရှာရင်ဉာဏ်ဥပြေကလာသူချစ်သူဆန်တော့ပြန်လာကိုမျှော်ရင်းမျှော်နေတယ်နောက်ဆုံးမှာရှင်ဝဲနာကြားကိုအသက်ဆုံးရှုံးနေတာဆိုပါတော့မှန်လားဉာဏ်ဥပြေဟာသူတည်သွားတာသူ့ကိုမသိခဲ့ဘူးသူကကလေးတောင်ဖြစ်ရပြီးတောင်တန်းကြီးတွေပေါ့သူချစ်သူပြောကိုလိုက်ရှာရင်းတယ်သူရောသူရောလို့ဟောမြင်ရအခုခေတ်လူတွေရငားရဲ့ဟုတ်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 လို့ကြားနေရတော့တယ်မှန်တယ်တကယ်တော့အဲ့ဒီဥပ္ပေါနှက်ကလေးဟာချစ်သူပြောကိုရှာနေတယ်နှက်ကလေးတောင်ပါပဲမနမောငိုမှာပေါ့ကိုမရှိပုံပြင်ခနာစရာကောင်းလာအောင်လို့ရေးရရှိမှရရလေလားကျွန်တော်ကြတော့ပြောတယ်သူကြတော့အသေးနူးလိုက်တယ်
ကိုမကျန်ရလေရေအရာရှိဆုံးမင်းလေးပဲအဲနှုတ်ထွက်တာပေါ့ ဘုရားတော်ဘုရားတော်ဒါခင်ဆိုကအောင်ကိုရှင်တို့တခါလေးလိုက်ခဲ့ပါလားဟုတ်ဟုတ်ကျွန်တော်မလိုက်တော့ပါဘူးနော်ဒေါက်တာဆုံးတော့ဆေးဦးမှာရှိရဆိုတော့ကျွန်တော်လိုက်ကောင်းကြည့်ပါကောင်းပြီကျွန်တော်ခွင့် ဒီစားပါဆရာလာတော့ဟာဒီစားဘွေရဲ့အင်နာကေမှာတောင်းဝင်ကြလို့ဝိဒါစီကိုနှာခဲ့တာပါအမေဆရာဖုန်းရှင်ဘွေကျွန်တော်ဝိဒါစီဆောက်ဆက်ဟုတ်တယ်ဒီနေ့ကဘွေဘာစီကြကြံခဲ့တယ်ဆွေကျိုးလေးကိုဘွေဘာစင်ပြပေးလို့ပါဟုတ်ကဲ့ပါရှင်အမေ ဆရာကြီးကျမတို့ခုလောက်မင်းကြီးမင်းပါဆရာဟိုရှင်ဘွေရာဒီကိုပိုင်းနမဆွေကြလေးနေပြီးမှအေးဆွဲတာကြီးဟိုဖူးကြလားဒီကိုပိုင်းနမဆွေကြလေးနှစ်ခုစလုံးဘာလို့ချိန်တယ်နေပြီးမှဆွဲတာဒီတော့ဘွေဆရာကြီးတခုဟာခွန်လန်သွားတဲ့ဒီရဲ့ဘေးရဲ့သွားဆရာလေး ဘွေရဲ့သွားကဘယ်လိုဆုံးပါလဲဖြစ်ကတော့လောကရဲ့ရှင်းတဲ့လားက
ne mana kah sabi wajah? Sabi juga, mana mana sabi? Oh, jadi bos ibu sih kalau ni baik sabi. Sabi ni kah? Ni cuma? Cuma apa? Ni nak sabi sebab ni? Ada dalam ni baru kan cuma dalam ni. Pasi, ni no? Ngah, kau ye cuma tanya orang. Oh, kau ni orang tanya mana ha? Kau jangan tu kan? Ni ni kelihatan, kau ni cakap apa? Cakap apa ha? Dua orang teh ya sih. Ni. Kau ni apa? Halun. Oh, sekarang dua ni apa? Nampak. Ikan sih, kau. Pasi, kau lagi. ตัวเองในเรื่องนี้เห็นสักกับเจ้าตัวอะไรมุ่งสิว่าคงจะช่วยตัวเองในเรื่องนี้ยาวเหยียดกูที่รักแก่จะกล้าคงจะช่วยเลยใช่ไหมในเรื่องนี้ยาสีเบลีก็จะช่วยที่เรื่องสตอหน่ายที่มาเรื่องเป็นเรื่องมากงเดียวต้องมีจาวเหยียดกูมาเป็นเรื่องเป็นเรื่องใครมาเรื่องเป็นเรื่องที่ช่วยเขาอยากเจอเยอะตัวตัวเองจะทำแบบนี้ ว่าเป็นอะไรลุงเชียร์ยังเอาใส่สูงมอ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 งม
要在，咱们从哪走的毛裤？不管从哪走，都管。都管。50。多少码50？30码50。50是喏，生意还比那差个来不？啊？你记得没啦？记得了。在那都记得。哈，哎，都懂。明天加路线。 这回就可以了，不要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 
你老爹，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 你老
怎么的我全都没有多少过完的那些人过完生的那些人好像是他的名字是杨一样的名字差的过完生的这些名字怎么是我哪个 是到苏兄家了，这老些年嘛，俺奶嘛啥出路没有的，苏兄你不管。是爷爷吗？啥出路没有，苏兄那里有多么差的呢？怎么？ 古巴先生，你别，咱这边是，咱那这个姑娘在哪里嘛？咱那姑娘在哪里？小马高这边，也是的，人家娘回来了，好的，可把老家一边那个烧掉。 你也累死，当我来堵门了呢。哎妈，东西累。你妈过去去，看明下这盆奶牛过来的，谁敢搬山呢？地下路也闹来的比数了，就都地下了。好了，毛乎，这盆我光顾你钱我要了。看明下把表表，别的边谁敢搬山也，刘勇的比数来就都阿龙的。毛乎，谁敢跟你比？搬山的比，就个工的，爸妈没比乎呀。 看伢龙爷的生日老个，没嘛能过不了。伢屋里有一片要多的，看伢没嘛，哪有能丢不了？看伢大里有，不吹那茶的。哎，我看伢生意欠啥些的。叫嘛大里不行，看伢没个爸妈没，叫个这行做一遍。看伢大难的呀，忙不出去。看伢大里呢，看伢有对比了呀，看伢慢慢来，谁看跑了呀？
ီနဲ့တွေ့ဖို့ဆယ်နှစ်လုံးလိုက်ရှာခဲ့ရတာတွေ့မှတွေ့တော့လေဖေရကျွန်တော်ဖေသားလေကျွန်တော်သေချာကြည့်ပါဦးဖေကျွန်တော်ဖေသားမောင်ထွေးလေတောင်းမောင်ထွေးအမျိုးကိုတစ္ဆာဖောက်ဖေသားတင်ရဲဝင်နေကောင်းပြီအဖေမဖြစ်ထိုက်ပါဘူးတာဖေကိုတည်နေတာဖေထိုက်တာဖေကိုတည်နေတာဖေထိုက်ပါတာဟုတ်ပါရဲ့ဖေရအဖေဘောအောင်ဖြည့်စည်းခဲ့တဲ့ဒီစစ်တမ်းဘိန်းသမားတွေကိုအဖေဖန်ခဲ့စရာရှိလို့လေဖေရဖေကျွန်တော်တို့အကူအညီပါဖေရအဖေဒီလိုအကူအညီလိုက်လို့ရှိရင်နိုင်ငံတော်အဖေကျွလို့နဲ့ပြစ်မှုတွေအတွက်ကြောက်မပြီးစဉ်းစားပေးမှာပါဖေရအဖေကူညီပေးပါဖေရအဖေသားတို့အကူအညီပေးပါဖေရအဖေသားတို့အကူအညီပါဖေရဖေရဟုတ်ပါတယ်ဖေရကူညီပါမယ်မလေးပြန်ကြရင်တဖက်နိုင်ငံဘယ်ဘောကိုချိုင်းဆိုလည်းဒီပါပြီမြောက်ရီယာတစ်ဆင့်အတောင်တောင်ဘေးအကြီးကျယ်ရုံးပဲလုတ်ကြလိမ့်ဒါပဲကြပါဘောဒါပဲကြပါဦးစောရကျခင်ဗျလာသေးတယ်နော်ကျွန်တော်ခင်ဗျကိုလောင်းကစားမှုနဲ့ဂျေးအောင်ပါပြီလို့ထင်နေတာကျုပ်ပြောပါရဲ့အဲ့လိုခင်ဗျငါချောက်ခွဲကြတဲ့အလုပ်တွေကိုမလုပ်ပါနဲ့လို့ဆောရကျကျုပ်နဲ့ပေါင်းနေတဲ့အချိန်ပါဗျာအဲ့လိုတွေမလုပ်စမ်းပါနဲ့သိခါကြဟာဟာအဲ့တော့ပါလိုက်ဆောရကျဆိုတဲ့တော့ဘာမှောက်တဲ့အမှုကိစ္စလေးနဲ့အရေးမိုးခံဖို့နဲ့အယောင်တော့အတမ်းမခံနိုင်ဘူး။ဒီပါ။ငါတို့လာတာမင်းတို့အလုပ်ကိစ္စ။ဟုတ်။အလုပ်ကိစ္စဟုတ်လား။သူတို့ရောက်လာကြပြီကတော်တော်ပြင်းနေပြီအလုပ်လုပ်ချင်ပြီ။ဟုတ်အလုပ်ဖြစ်ပြီလား။ဖြစ်ပြီလေ။အလုပ်ဖြစ်ပြီဆိုတော့ဟုတ်ပါ။ဘာလို့ဖြစ်လာလဲ။ဟမ်။ဘောမင်းနဲ့ကဘောလုံးနေကိုရတဲ့ကိစ္စ။တစ်ဖက်နိုင်ငံကတစ်ခေစွန့်ချိုင်းနဲ့အကြီးဆိုင်ရတယ်ကွာ။အခုသူကမြောက်ဝတီလိုင်းရပစ္စည်းတွေကိုကြီးကျင်နေတဲ့။အဲ့ဒီပစ္စည်းတွေအားလုံးယူသွားတယ်ဆွန်ချိုင်းဆိုတာခင်ဗျားဘာလို့လဲပြောရဲကျွတ်တို့ရဲ့ PC ကို cash ပေးနိုင်တယ်ဆိုရဲဟုတ်တယ်အဲ့ကောင်ပဲ sorry ချက်ခင်ဗျားလေနဲ့တော့မလုပ်နဲ့နော်မှအဲ့ဒီ PC တွေကကျွတ်တို့ဘယ်လောက်ထိရင်းနှီးမြှုပ်နှံထားလဲခင်ဗျားသိပါရဲ့ဟမ်ဒီအကြောင်းဝင်ဖြစ်သွားလို့ရှိရင်လဲစင်းမှမရှိတဲ့ကျုပ်ရဲ့ဘန်းကောက်တွေတစ်ခါလဲဖက်ပြရမှာနော်ဟာပါဆိုင်မင်းတို့ဘလို့ထင်းနေလဲကွာဟဲ့ဒီမှာမင်းတို့ညီကိုထင်းအောင်လုပ်ဖို့ဝယ်ပြစ်ထိုင်တယ်ကွာဟာကောင်းလိုက်တာကျုပ်တို့လည်းအဲ့ဘော့စ်မင်းကလုံးလို့ချင်ပါသူ့တွေ့ရင်ဘယ်လိုတွေ့ရမလဲအေးမင်းတို့လုပ်ငန်းအောင်မြင်သွားရင်တော့ငါအတွက်တင်းပါဆင်နော်အဲ့ဒါတော့ပါပြီးသားပေါ့ဒီမှာခမားဘက်ကတောင်းကြည့်သလိုကျတော့ဘက်ကတောင်းကြည့်ပြရမှာပေါ့ဟမ်အဲ့တော့တွေ့ချင်ပါလားဘယ်တော့တွေ့ရမှာလဲကျတော့ကထွက်ပြီးတွေ့ရမှာလားသူကဒီဘက်ကိုဝင်လာပါလားဟမ်ဒီကောင်မနဲ့ဖာမြမပြည်ထဲကိုဝင်လာမယ်ဟုတ်တယ်ပေါ့ကောင်းအောင်မပါလာလေလို့စွန်ချိုင်းဆိုတာတရင်သက်တိကျုပ်တို့ညကြရပါပြီကျုပ်တို့နဲ့စကမ်းအောင်ခဏလိုက်ခင်
So gorgeous, very, very. I thought your bum is guns. Most beautiful too. Huh? yes. Sasai. These two brothers, senior citizen, junior citizen. Oh yeah. Nice to meet you. Sawarika. Oh Sawarika, Sawarika. Mingalaba. Ha. I want to check the gods. Oh, hey, Pazai. We know you see the Namuna too, yeah. Tapia, my boy. Oh, good. Not enough. Another one. $1 million for goods. I don't know. Ha! No. Simply I'll look at you, huh? You are sure, huh? Took your heart at the time. Took a plan, go. Cash down for the money, huh? Ah, 6 years of a bomb, really. ばしん。え、どげれ何にだぶれ。ロスイ。メノちゃん、ロスイ。
ပါလိမ့်လာဒီကပါလေမမရှိ။နေမီရဲ့တဲ့ဖွင့်နဲ့ပူပေါင်းစစ်စင်အောင်မြင်ခဲ့လို့ဂုဏ်ယူပါလေ။ဟုတ်ကဲ့ပါရှင်မ။ဒီနေ့ထဲမှာဆုံးတင်နေတဲ့ဒိန်းတက်ဆုံးညီကြီးဘောင်မရှင်တန့်စင်ပြေးနိုင်ပါပြီ။ဘောင်မရှင်တောင်းဝင်ပြီးဆုံးပါ။အေးစေးအားယူနိုင်ပါပြီ။ရန်ကုန်ပြန်မရှိဘူးတင်းဖို့။ဟုတ်ကဲ့ပါရှင်မ။ကောင်းပြီဆက်လို့။ဒီကပါ။ပေါ်ကျွန်တော်ပြစီရတော့တင်းနေအောင်ကိုမရှိနှက်ဖြင့်ယူနာရဲဆိုတော့ကျမတို့အိမ်ကိုခင်းစားဖြစ်ပါရှင်
Mana biar mana dia le? Cuma ada le. Nono, kau baca ini lo, lelaki yang nak dongi pi sumpah sih tu dia kau dia kan? Cuma lo pi ni, ini pi ni pelak kau ni. Eh cik cai, ni cai ni pan ni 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 wuih ni apa no? Dah tu cuma uye mui pi ni biro. Hodel. Eh dia, aduh kan nara mah di tahun ni mah saya kena dikena wuih biro dah saya cina. Ya apa sih? Biar ngah tui bah tui bang galu. Kau ngah temen saya juri nara dan biar ngah lakor lah. Belum. Temen kau sama ni gua. Hei, nana, pemain juri mana? Mino, ni orang lain mana? Ini tu caj caj saya mah sang orang lain juri. Apa sih? Di jang haru ini mah melai ia mana ia? Iba gua. Mino, haru alu meri suruh sebi gua bersih ya no. Mili dua bahwi he, nampak ni berdua aja lah. Kau apa sih? Mana dia ni leh cakap cuma haru ini tung sang no? Ha. Wahsaya, mana lo gua pungin jalan, hawa bin dia bin eh, macam tu lo gua ngalor bin eh, mana pungin dia buat lagi baru. Kau nak apa? Ngalor ini jangan sih lo. Kenapa? Ngalor ini mah pasti sih ni lagi. Kalau, kenapa ni? Ni zaman apa sih awak ni? Mereka ngau berbual ni, mereka apa? Malu sih aku lori balik kamu macam arung lah. Besi ya, orang ini. Nampak macam siul juga kau. Ha, besi kau ni ni nak lagi lah. Lo sama. Mana kau ni ni terlalu. Tukar kau ni ni bau tengenya. Lo sama. Malu sih aku ini dia aku. Ni ada begi dia oh. Tiga bawa siul lah. Ha, besi ya, orang tengenya. มีว่าอะไรอ่ะเราเรื่องนี้เนี่ยงานเราทำไม่ถูกเลยบ้านเด็กงานไม่ใช่หรอทุกคนงานงานผมผมจะไม่ได้เป็นยังไงเฮ้ยอะไรส่วนนี้ไม่เอาชื่อเรื่องนี้เลยอะไม่ได้เลยงานนี้อะไรไม่เอาเลยหรอกว่าเฮ้ยไม่หมดแต่หมดทั้งนี้สิเลยไม่เอาเป็นยังไงเลยดูเห็นสิเลยเป็นยังไงอ่ะ哎，我都没钱，我过一年都记得不到，我天天。我都后年那个，你那个还记得啊？以前我都，中午都还聊啊，现在。那时候没东西，就那没有送送东西嘛。 他以前买的嘛，都别见了，他是讲嘛些，别见，他不理我，没有见过他，嗯，现在我以为没交给你，说下我，别人别把阿哥给俺弄的，我是阿哥给你玩的，阿杜，我的心都这里，你来呀，你吧。 他不送酸辣味了，咋的？他也他也不送酸辣味。好酸了吧？对。不要。不要。哎呦，我把水喝了啦。好的。那你也没得看家，你肯定被追买路标他的。啊，那能？那是不是？ 你咋那个样子对呀？你咋样子的话，你往我这里，马来姑娘是要有福气嘛，你往他娘的家里。你那，你那多追什么？年轻貌，我不对呀。马来姑娘。
那你走，我刚到处玩了。发现，他挪了，他胡搞，你看的，现在又忽悠钱，我变他皮，那么没来啦，又干没干啥了啊？现在又没有空，又来了。嗯。没来，他不要钱的，他现在又一百了。今年你来，那我一忙你来啥局呢？你明天没事别弄哈。阿姑嘞，那我对面别人呢，弄啥别呢？就这吵到了没不？就那我啥对个人话了？我谁也无路呗，可来把人买来。怕屁了嘞？这诺爱得吧嘛喏，爱得爱死了，这一阵也，一阵也是灭吧。身高面孔的小伟嘞，身细面切白嘛，谁有得把谁干烂干烂，这块没事吧？那哥还想嘞，那上边是一辈子的事，哪会用来一万来？来多吧，我们来。是。买那皮带的工喽，就那亚皮娃的。以前皮带到达手呢，买那也不挖的窟窿，龙角木皮那种路条皮的喽，就那想问他呢呀，几来几来的？哎呀，就那谁家比皮那亚皮娃呀？蛮老表哥的喽，好的水个面当然呀，那一般的呢会你吧，蛮老爷。谁有的古巴生意了，唯一个机会了，乱你妈吧。这个路呢，提水个面当然嘛，我爱多难里面加个没输耶。巴生意了，七度表哥，十下你谁吧呗。这种故事就不要比我们了。这种偏不比我们。哦，我怕谁呢？那不要比我们。那送你呢？那也，那上片，你那是不话了，就到比我们爸一片，我真没听你心里话。